Roma si avvicina a Ucina nei giorni in cui neanche trova con la figlia di Roma. Devo chiamare. Devo chiamare. Chiamare in salvo, io. Ci hanno avuto con un mio amico, mi hanno fatto un mio manager da Gama. Hanno avuto un mio amico, mi hanno fatto un mio amico, mi hanno ကျွန်တော်ကအထောက်27ခုနဲ့မှာကျွန်တော်တို့ရွှေလာဝင်းရဲ့ဒီစီဒီပြီးတော့မြန်အောင်ကျွန်တော်စပြီးလုပ်ခဲ့ပါတယ်နောက်ဆက်ကိုခုနဲ့မှာကျွန်တော်ရီဂျင်ရဲ့ ဒီအပလီကေးရှင်းလေးကိုကိုသွင်းထားပါဒါကြောင့်စပြီးတိကျရာနေပြီးတော့အဲကျွန်တော်နောက်ပိုင်းကြားထဲမှာတော့အများကြီးကျွန်တော်လက်ပြီးဖြစ်သွားတယ်ဖြစ်သွားပြီးတော့နောက်ဆက်ကိုနှစ်ကုန်လောက်မှာကျွန်တော်ရှီကိုအခုကိုဂျင်မီကျွန်တော်ရှီကိုရောက်ပါတယ်ကိုဂျင်မီရောက်လာခဲ့ပြီးတော့ကိုဂျင်မီကကျွန်တော်အဲ့လိုဝင်ခေါ်လာခဲ့ပြီးတော့အခုကြီးရဲ့ဒါရက်မစ္စတာအဲလ်ဂျင်မာရက်ဒါအခုကြီးရဲ့ဟ
နာလုံးနဲ့လုတ်ခဲ့တယ်ပါညာဆိုတော့ကျွန်တော်ဒါရုပ်မှတ်မိနေပါတော့တဲ့ခွေးချော်မလုတ်ရဲဘူးတခြားပြောရတယ်ခွေးချော်မလုတ်ရဲဘူးတော့ပြောခွေးရတယ်လုတ်ပါတဲ့အကိုကြီးတဲ့အကိုကြီးမှာတဲ့အဆိုင်တစ်ခုရှိတယ်ကိုကြီးလုတ်ကြည့်ပါတော့ကျွန်တော်လည်းကြောက်အားလန်ရနေပဲအဲ retail တွေကိုစပြီးတော့တိုးလိုက်တာပေါ့နော်တိုးလိုက်ရာကနေပြီးတော့ကျွန်တော်လည်းတကယ်နှစ်ဒေါ်လာပဲလိုက်တယ်ပါစပြီးတော့ဆိုတော့အဲ့ဒီအချိန်မှာကျွန်တော်ရဲ့ဒီ2020မှာ19ရက်နေပြီးတော့ကျွန်တော်စတိတိုင်ပြီးတော့2020မှာကျွန်တော်ဆောင်မွေးပါလိဖြည်တယ်ဖြည်ပြည့်အပြင်ပေါ်မှာ Elvin ကကျွန်တော်ဆိုင်မှာလာပြီးတော့သူဘာလို့လဲဆိုင်ကျွန်တော်ဒါစာချုပ်တာပြီးချုပ်ပါတာပေါ့နော်ကျွန်တော်စာချင်းဆက်ပြစ်ချုပ်တာဖြစ်သွားတာပေါ့နော်ဆိုတော့အဲအဲ့ကျွန်တော်နောက်ပိုင်းမှာပြောရဲဆိုရင် Elvin ကကျွန်တော်ဒေါင်းရှော့ကိုကျွန်တော်မောင်းလို့ရတာပဲရှိသမျှ meeting နေရှိသမျှအဟာရအားလုံးသူကျွန်တော်အကုန်လုံးဝင်ခိုင်းလို့ရတာပဲအဲ့မှာဟိုကျွန်တော်တို့ဒါကျွန်တော်ရှိသမျှတကဘာလုံးမှာရှိတယ်VAT subsidy ရဲ့ပွဲတွေကျွန်တော်တို့ဝင်လာတယ်။နောက်လျှောက်အဲ့ထက်မှကျွန်တော်တို့နားထောင်ရတယ်။နောက်လျှောက်ကျွန်တော်တို့အကုန်လုံးကျွန်တော်တို့ဒီထက်မှပွဲတွေအားလုံးကိုကျွန်တော်တို့အကုန်လုံး join ရတာ။ဆိုတော့ LV ကျွန်တော်ကိုမောင်းတဲ့မောင်းချက်ကြီးကတော့ရေရဆက်ဆက်ကျွန်တော်ကိုယ်တိုင်ကို region ကိုလောက်ကမယ် main ကိုယ်တိုင်တက်မှာတဲ့ region ရဲ့ certificate နဲ့ main ကိုပေးမယ်တဲ့ region ရဲ့ဒီဟိုဟာလည်းပေါ့နော် ASEAN ရဲ့ main ဖြစ်ရမယ်တဲ့ ASEAN နဲ့ main ဖြစ်ရမယ် ASEAN ရဲ့ main ဖြစ်ရမယ်ကျွန်တော်ကိုရေးတယ်မောင်းတာဟုတ်တယ်ငါဒါလုတ်เสียလို့လို့လာလို့ငါအောက်မှာကလေးတွေကိုငါလုတ်ခိုင်းနေတယ်ဆိုတော့မဟုတ်ဘူးတဲ့မင်းမတက်ဘူးဆိုရင်လည်းမင်းဘာမှရောင်းဝယ်ရမှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်အဲဗင်ကရေးတယ်ပြောပါတယ်ရောအဲကျွန်တော်လည်းပြင်းပါဆိုလို့နည်းလေးမန်လေးထည့်ပြီးပြောပေးနေရတော့တို့အားလုံးအစ်ပြောပါမှာဆိုလို့ဆိုတော့ကျွန်တော်နည်းလေးဟို topic ကိုနည်းချုပ်ပါမယ်။ဘာကြောင့် workshop ကိုလုပ်ဖို့ဆရာဆက်ဆံတာလဲ။ဒါလည်းအရင်ဟိုအရေးကြီးပါတယ်။ region ကစမှတ်ထားတဲ့မူဝါဒပေါ့နော်။အဲဒီ region ကစမှတ်ထားတဲ့မူဝါဒတွေအားလုံးကိုဟိုတဲ့လေးစားလိုက်နာမယ်ဆိုပြီးတော့အဲဗင်ကကျွန်တော်အသေးစိတ်ကျွန်တော်ပြပြတယ်။ဘာလဲဆိုတော့ပထမအချက်က retail ကမဖြစ်မနေ workshop ကြီးလုပ်ကြမယ်။နောက်ပြီးတော့ retail ရဲ့ product အကြောင်းလေးကိုအသေးစိတ်တည်ထားမယ်။ main ရဲ့ sales တွေအားလုံးကိုလည်းဒီဟာဒီအကြောင်းကိုသင်ပေးထားမယ်။အဓိကတော့သူတို့ရဲ့ policy ကိုကျွန်တော်တော်တော်လေးကိုလိုက်နာခိုင်းတယ်။လိုက်နာခိုင်းတာမှာကျွန်တော်ဘယ်လောက်ကြောင်လုပ်ရအောင်လဲဆိုရင်အဲ့ policy တွေကိုလိုက်ထုတ်ပြီးလုပ်ရင်ねကျွန်တော်အမှန်အမ်းတယ်။ဘာလိုက်မလုပ်နိုင်တော့လို့။အရန်ကိုကျွန်တော်စိတ်အရန်ဖြစ်စည်းွားတယ်။နောက်ချက်ကဘာလဲဆိုရင် pre sale ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ရဲ့ pre sale တွေကတန်မခံလို့ပါသူတို့ LV တို့လက်ထပ်ကျွန်တော်တို့မောင်းနေတာ pre sale တွေတန်မခံတယ်ကျွန်တော် pre sale ထားရတာမှာ pro pre sale တွေထားရတယ် pro pre sale ကျွန်တော်တို့သူတည်းတန်မခံနိုင်ဘူးသူလည်းပြီးတယ်နောက် pre sale နှစ်ယောက်တစ်ခါတန်းထားတယ်နှစ်ယောက်တစ်ခါတန်းထားတယ်အဲ့ဒီယောက်လည်းမခံနိုင်ဘူးပြီးတယ်နောက်ဆုံးမှာကျွန်တော် LV ကျွန်တော်တို့ဒါရောက်လာတဲ့အချိန်မှာကျွန်တော်တို့ pro လေးကို base တောင်းပါရပါတော့ကျွန်တော်တို့ဒါကျွန်တော်ရဲ့ဒါအရေးပါတဲ့ဟာတွေကိုလည်းဖြစ်မနေမူပါလားတော့မင်း pre sale ထားပြီးတော့မင်း workshop လုပ်ဖို့လုပ်တာဆိုတော့ workshop တင်တာဆိုကျွန်တော်ခေတုံးက workshop တင်မဟုတ်ဘူး backpack ပါကျွန်တော်လုပ်ကြတယ် backpack ဆို one by one backpack ပါကျွန်တော်တို့မနာတဲ့ကျွန်တော်တို့လုပ်ရတယ်ရှိရဲဆိုတော့ SI Israel များနဲ့ project တွေနဲ့ဒီပညာမှုဥစ္စာတွေကိုကျွန်တော်တို့ကြားဝင်နိုင်ဖို့လည်းမင်း pre sale ထားမယ်မင်းဓာတ်တွေကိုလုပ်ကြမယ်မင်းရဲ့အနေနဲ့ဓာတ်တွေကိုလိုက်နာမယ်ချင်းသုံးရမယ်သူ့ရဲ့ policy ကတော်တော်များတယ်အဲ့ policy ကိုကျွန်တော်လိုက်နာဖို့ကျွန်တော်အများကြီးနားဖို့မနေတာလိလာရဲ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 ကျွန်တော်လိလာနေနေနောက်ဆုံးလုပ်နိုင်ပါတယ်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်အခုအချိန်ကြီးပြောတယ်အကိုလို့
ကျွန်တော်လုံနိုင်မှာမလားမသိဘူးเนาะကျွန်တော်ကြောက်နေပြီလို့ကျွန်တော်ပြောတယ်ပြောတော့ကိုကျင်မြန်အကိုကြီးတဲ့လုံးပါတယ်လုံးဝမစိုးရိမ်ပါနဲ့တဲ့အကိုကြီးကျွန်တော်အခုတော့တောက်တော့နေတယ်ကျွန်တော်ကိုတခုဆိုရင်ကဲပါတော့အဲ့ဒါကတော့တကယ်ပြောပြရအောင်သူတို့ကဘာလို့ဆိုရင်တာဂက်ပြောင်းမြင်ွယ်ရမယ်တာဂက်ပြောင်းမြင်ွယ်မျိုးဖြုတ်ပါတယ်အဲ့လိုပြောတယ်ဆိုတော့ကျွန်တော်လည်းโอเคတာဂက်ပြောင်းငါစိုးစားမယ်ပေါ့အဲ့ငါဒီ industry မဟုတ်ဘူးငါအခြား industry လာတာဒါပေမဲ့တာဂက်ပြောင်းွယ်ဖို့ငါရအောင်ငါစိုးစားမယ်ဆိုတော့ကျွန်တော်လည်းကိုယ့်ကိုအရန်ကို confidence ရှိတယ်ပြီးတော့ဒါနဲ့ပတ်သက်လာရင် analytical sense ဖြစ်တဲ့ကျွန်တော် body ရှိတယ်ကျွန်တော်ဒါကို focus ပြန်ထားပြီးတော့ကျွန်တော်ကလုပ်တယ်လုပ်တဲ့အခါကျွန်တော်ကိုယ်တိုင်းနဲ့ဒီထဲကိုကျွန်တော်နှစ်မျောပြီးဝင်လိုက်တယ်ခုနကရှင်တော်မြတ်ဒီကိုပြောသွားလို့ပဲ design ကိုကျွန်တော်ကိုယ်တိုင်းရေးတာဓာတ်ပုံကိုကျွန်တော်ကိုယ်တိုင်းရိုက်တယ် photoshop ကိုကျွန်တော်ကိုယ်တိုင်းကိုင်တယ် digital marketing ကိုကျွန်တော် franchise ဆိုတော့အဲ့ဒီနေရာမှာတယောက်တည်းနဲ့ all in one အကုန်လုပ်တယ်ကျွန်တော်ရဲ့ခရီးလေးကိုကိုယ်တိုင်းလည်းပြောတယ်ငါကိုယ်တိုင်း leading လုံးမှာဖြစ်တဲ့အတွက်ကြောင့်နေတော့ငါနောက်ကနေပြီးတော့ follower အကောင့်ဖြစ်ဖြစ်လုံးဝဖြစ်အောင်လောက်ကိုလောက်ကကျွန်တော်ပြောခဲ့တယ်ခရီးလေးကိုယ်တိုင်းလည်းလုပ်တယ်ကျွန်တော်ကိုယ်တိုင်းမနာရအောင်လို့ကျွန်တော်တညလုံးမအိတ်တည်းကိုအချိန်၄နာရီလောက်ကျွန်တော် trying ခဲ့ဟုတ်ကျွန်တော်ကိုမဖြစ်နိုင်ဘူးဆိုတော့တညချာမှာပြောခံပါဆိုတော့ကျွန်တော်လုပ်ခဲ့တာပေါ့နော်ဆိုတော့ကျွန်တော်ဆက်ပြီးတော့ကျွန်တော်သွားမယ်နောက်တစ်ခါဒါနဲ့ညှိဝင်တာပေါ့နော်ဘာလို့ကျွန်တော်တို့ workshop တွေလုပ်ရဆရာကျွန်တော်လုပ်တယ်ကိုကျော်လေးကျွန်တော်ပြောတာဆရာမျိုးနဲ့ကျွန်တော်တို့ interview လေးဝင်ရမယ်ဆရာမျိုးရှိမှ try ခဲ့တာအများကြီးတဲ့ဒီ interview လေးကကျွန်တော်မှတ်မှတ်ရကျွန်တော်အခုထွက်နေတဲ့အဟိုပါနော်ဟို300 pro လေးရဲ့ interview လေးမှာရှင်းပါကျွန်တော်ကဟိုအကြီးလို့1200ရဲ့ interview လေးကျွန်တော်ဝင်ခဲ့300 pro ရဲ့ interview လေးမှာကိုကျော်လီနဲ့တကူသူတို့နဲ့သူ interview ဝင်ပြီးတော့အကြာကြီးကျွန်တော် interview ဝင်တာအချိန်ပေါင်းကျွန်တော်မနေဘူးပေါ့နော် bridge တောင်းလဲကျွန်တော် interview ဝင်ခဲ့တယ်အဲ့ဒီမှာကျွန်တော်ရဲ့ bridge တွေကဒါအတင်း interview လေးဝင်ခဲ့တာဒါကိုကျော်လီရဲ့နောက်ပိုင်းသူ့စိတ်ထဲမှာသူမြင်တဲ့လူတွေအားလုံး interview သူခေါ်มาပဲဆိုတော့ကျွန်တော်ဆိုလိုချင်တာအဲ့မှာကျွန်တော် 300 pro လေးဒါစပြီးတော့ထပ်လာခဲ့ဒီဟာပေါ့နော်ဆိုတော့နောက်ချက်ကဒါကလည်း Alvin ကသူကျွန်တော်တို့ဝမ်းသာကြရပေါ့နော်သူ international ရဲ့ပွဲတွေမှာသူကျွန်တော်တို့အကြောင်းလေးတွေကိုကျွန်တော်ပုံပြင်ထည့်ပြီးပြောခဲ့ဒါကကျွန်တော်ရဲ့ကြိုးစားမှုရတဲ့ပုံပေါ့နော်ဒီညမှာကျွန်တော်တို့အများကြီးကျွန်တော်အကြောင်းတစ်ပြင်ပြောတော့ပါဘူးသူအကြောင်းအများကြီးပြောတာပေါ့ကျွန်တော် workshop ကြီး trying ရနေပြီးတော့ဒီလိုမျိုး global ranking ကိုရောက်အောင်ကျွန်တော်တော်တော်ကြီးကိုထောက်ထားခဲ့ရတယ်ကျွန်တော်အားလုံးကိုလိုက်ပြောရတယ်ဘာလို့လိုက်ပြောရလဲဆိုတော့ကျွန်တော်တို့ကို drive ပေးပါ train down လို့မမြင်ပါနဲ့မြန်မာနိုင်ငံလို့မြင်ပေးပါဘာလို့ train down လို့မမြင်ပါလဲဆိုတော့ train down လို့မြင်နေမြန်မာဆိုတော့မြန်မာမဟုတ်ရင် international မှာလုံးဝကျွန်တော်တို့မြန်မာဟာခြေကိုရောက်လာမှာမဟုတ်တော့ဆိုတော့ကျွန်တော်ပြောချင်တာကကျွန်တော်တို့ကိုမြန်မာလို့မြင်ပေးပါ train down လို့မမြင်နဲ့ workshop တွေကို drive ပေးပါဆိုတော့နောက်ပိုင်းကျွန်တော်တို့ covid ကာလမှာကျွန်တော်အများကြီးလုပ်ခဲ့တဲ့ workshop တွေထဲမှာအယောက်80%ကျွန်တော်တို့ drive နေ80%ကျွန်တော်တို့တော့အရန်ကို satisfy ဖြစ်တယ်ပျော်လဲအရန်ပျော်တယ်ဘာလို့တလေအများကြီးရတယ်ကျွန်တော်တို့ pre-seed ထားတာကျွန်တော်ပို့ပြီးတော့ဒေါ်ကြကျွန်တော် pre-seed ရတယ်သူ့ကိုကျွန်တော်ရဲ့တိုက်ခိုင်းတခန်းလုံးထဲမှာတယောက်တည်းပဲကျွန်တော် Eric ကိုထားခဲ့တယ် Eric ကလည်းမနာရတဲ့တယောက်တည်းပဲလုပ်ခဲ့ဆိုတော့ကျွန်တော်ရဲ့ pre-seed ကိုကျွန်တော်ချစ်တယ်လို့ပြော pre-seed ရတယ်ကျွန်တော်ကိုချစ်တယ်ဘာလို့ကျွန်တော်ကိုယ်တိုင်သူ့ကိုပြောခဲ့ငါတို့တူတူလို့အခန်းကြီးတခန်းထဲမှာတူတူငါတို့အလုပ်တူတူလုပ်ကြရအောင်လက်လို့အခန်းကြီးငါလုပ်ချင်တယ်ဟာကျွန်တော်အိမ်မက်တွေလက်ခဲ့အဲ့ဒီအိမ်မက်တွေအတိုင်းကိုကျွန်တော်ရအောင်ကျွန်တော်သွားခဲ့တယ်နောက်ဆုံးကျွန်တော်ဒီအင်ဒိုနီးရှားနှစ်ယောက်ကိုကျွန်တော်လုံးဝမချော်နိုင်ဘူးကျွန်တော်အချိန်နဲ့ကျွန်တော်လိုက်တာလိုက်နေရင်ねကျွန်တော်လိုက်နောက်ဆုံးမှကျွန်တော် World Number 2ကိုရောက်သွားတယ်ဆိုတော့ကျွန်တော် Global Ranking 2ကိုရောက်ဖို့အတွက် Workshop ကြီးအများကြီးကိုလုပ်ခဲ့ပြီးမှ Global Ranking 2ကိုကျွန်တော်ရောက်ခဲ့တာပါဟောမိုက်တယ်နည်းဝေးပါ sorry ပါကိုကျော်ကြီးအားကျွန်တော်ပြောထားတယ်ဆိုတော့ Workshop လို့ရှင်းရပြင်းနေဆင်းဆော့ကူလို့ဂျွန်းကူနေတယ်များတကယ်တော့ဒီအများကြီးကျွန်တော်ပြောချင်တယ်ဟုတ်လားအချိန်အရန်ကိုကျွန်တော်ချုပ်လိုက်ပါကျွန်တော်ဘလော့ဘလော့ပြောရဟာတလေးကျင်တာမင်းနဲ့အဖက်ကြောင်ကျွန်တော်စူထားတယ်မင်းနဲ့အဖက်ကြောင်ပြီးတော့ဆေးရအကိုကြီးကအမြန်ရှိရှိကြီးပြောတော့ကျွန်တော်လုံးဝချုပ်ပြီးကျွန်တော်ပြောနေပြီ15မိနစ်တွင်ဆိုတော့ workshop အားဖြင့်ဆေးတော့ကိုဘလို့ချုပ်ပြရတယ်တကယ်ကိုချုပ်ပြရ workshop ရဲ့အဓိပ္ပာယ်ဆိုတော့ workshop ရဲ့အဓိပ္ပာယ်ဆိုတာကကျွန်တော်တို့ SD တယောက်ဖြစ်စီ VAD တယောက်ဖြစ်စီ workshop လုပ်ကိုလုပ်ရမယ်ကျွန်တော်လည်းအရန်ထောက်တာဒီမှာတော့သူစပ်တီဖြစ်နေပြီလို့ဘာလို့ workshop လုပ်ပေးရလဲ။ဒါအားလုံးရှိပါကျွန်တော်ပြောရအောင်။အားလုံးရှိပါဆိုတာ။စပ်တီတယောက်ဖြစ်နေရင် workshop လုပ်ဖို့လုပ်ရမယ်။ကျွန်တော်တို့ခင်တုံးက backpack ပါလုပ်ခဲ့ရတယ်။လိုလာလည်းပြောတယ် Alvin လည်းပြောတယ်။ဘာမှလည်း backpack ဘာမှလည်း backpack ကျွန်တော်တို့စိတ်ကြီးညံ့တယ်။နေရာဒီမှာ workshop လည်းလုပ်ရသေးတယ်။ backpack လည်းငါထပ်လုပ်ရအောင်ဆိုတော့ငါတို့ကယူနေပြီဒီမှာ။ဝိုင်းမှာဝိုင်း backpack ကြီးလိုတယ်။လုပ်ကမှာ backpack ကြီးတော့ဒီကောင်နေလုပ်ကမှာနဲ့လုတ်ကရဲရေလုံလုတ်ရတာဘက်ဘက်တွေလေဆိုတော့ workshop လုပ်ခြင်းအပြင်လည်း SI Insular ရဲ့ behavior ကိုသိနေမှာသိမှန်တာပေါ့သူက workshop တွေကိုလုပ်ခြင်းအပြင် SI Insular ရဲ့ behavior ကိုသိနိုင်တဲ့အပြင်ကိုကျွန်တော် workshop တွေမှာအဲ့ဒီ SI တွေကလာ join နေကျွန်တော်တခြားရှင်းပြတယ်အခု brother ကကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီ workshop တွေကိုလာ join ပြီးတာဆိုတော့သူတို့ကပြောတာလုံးဝသူတို့ကနားမလဲနားမလဲခါကျတော့အဲသူတို့ခေါ်တဲ့ group G တွေခေါ်တဲ့
rich ရေခေါ်တယ် rich ရေခေါ်တယ်စုံညောင်ခေါ်တယ်ကျွန်တော်လည်းနောက်မှကျွန်တော်လည်းမားခေါ်နေတာပဲတော့ကျွန်တော်အဲကျွန်တော်ဟာကျွန်တော်နောက်မှကျွန်တော် rich လို့ပဲကျွန်တော်ခေါ်တယ်ဆိုရင်ပေါ့နော်ဆိုတော့ကျွန်တော်တို့ကအဲ့မှာ SIN ဆိုတာတွေကကျွန်တော်တို့ကိုအဲရေးလဲလို့တဲ့ခါကျတော့ကျွန်တော် wine blend တယ်ဘလို့ blend လဲဆိုရင်မင်းအားလဲ covid ကာလမှာလဲတဲ့ workshop တွေလုပ်နေတယ်တဲ့အဲအနာတိုင်းကြောင့်လည်း workshop တွေလုပ်နေတယ်မင်းတယောက်လည်းပဲလုပ်နေလုပ်နေရပေါ့နော်တကယ်တော့ကျွန်တော်တို့ရဲ့စိတ်ထောက်ပေါ့အမှမရှိမရှိတော့ကျွန်တော် zoom ကိုဝယ်ထားလိုက်ပြီးတော့ကျွန်တော်ကအဲ့ zoom ကိုပဲမန်တီးရေးခါနေတွဲနေပြီးကျွန်တော်လို့ကျွန်တော်ရဲ့ presale ကိုလုတ်ခိုင်းတယ်ကျွန်တော်ရဲ့ presale ကြီးကလည်းကျွန်တော်တို့ damage ခံတော့ damage ခံတော့ presale ကြီးကလည်းအေးပုံပေါ့အထူးတော့လုတ်နိုင်တဲ့ presale ကြီးကတော့တကယ်ကို non stop လုတ်တာတော့ကျွန်တော်ရှိမှာတော့ဒါဆိုရင်ကျွန်တော်ရဲ့ presale ကြီးကိုချက်လုံး archive ကို photo တွေဆိုတာကျွန်တော်အများကြီးကိုကြိုက်ထားတာအင်းတဲ့ဆိုရင်ဒါကျွန်တော်ရဲ့ဒါတော့ကိုဒါသူ့ကိုကျွန်တော်โอ้อายี้ปะเนาะตุ๊ดะบုံนี่อายี้ตัวปูอะกูอ่ะตรงๆละบုံนี่ทรอๆๆละไอ้เราถ้าตะเกชะกว่าป่ะซอรี่ฉะนั้นเราก็เลยว่าไอ้ SI installer นี่อ่ะตัวเราดูรีเจโอ้มิสเสร็จไปมิสเสร็จไปมิสเสร็จไปเนี่ยตัวเราอ่ะรีเจโอ้ตัวเราอ่ะติดตาเลยปะเนาะติดตายินเนี่ยเนาะก็ไปตัวเลยสรุปเนาะเราอ่ะมาพบปะปะเนาะบัดเจ็ตนี่เนี่ยมาเราก็พบปะเราโกรันอ่ะแหละดีหาวเสร็จเนาะเราอ่ะโดนว่าเน็ตเวิร์กเนี่ยพวกเราก็ปิซิชะไปโกซ้านสรุปเลยเราไม่ซ้านน่ะเพราะฉะนั้นเราอ่ะติเว้ยติอ่ะเทคนิคเนี่ยไม่ห่อปะเนาะတက်နီရှင်မဟုတ်တဲ့အခါကျတော့ကျွန်တော်ကပို့ပင်ပန်းခံတော့ကျွန်တော်ကသူတို့ကိုယ်တိုင်လိုက်ပြီးတော့ကျွန်တော်လုတ်ပေးနိုင်တာကျွန်တော်ကပို့ငါဟာဈေးတယ်နောက်ချက်ကကျွန်တော်ကအလုံးမိကျွန်တော်အနည်းပညာတော့ကာလာစာပေထုတ်ပေတော့ကာလာပြည်ကြောင့်ကျွန်တော်ကကိုနက်ကိုကောင်းကောင်းရေးနိုင်တယ်ဒါပေမဲ့ကျွန်တော်ရဲ့ကိုနက်ကိုနောက်ပိုင်းကျွန်တော်ကိုယ်တိုင်မရေးတော့ဘဲနဲ့ကျွန်တော်ကလေးတွေပဲဖမ်းရေးခိုင်းတယ်ဒါတို့ပဲရေးပြီးတော့ငါကိုနက်ကိုပြင်ပေးမယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ကိုနက်ကြီးကအရင်ရစ်ဂျယ်မှာရော CCTV လောကမှာရောကျွန်တော်ကိုနက်ကတော့အခိုးချခံရသောကိုနက်ဒါလည်းအမှန်တော့ပြတာအခိုးချခံရသောကိုနက်ပါကျွန်တော်စာလေးကိုကိုရပြီးမှရင်တို့နာမည်ပြောင်းတတ်တယ်အဲကျွန်တော်ကဒီလိုဆိုရင်တို့ခုနလေးနဲ့ပြင်လိုက်ရင်အဲ့ဒါနဲ့ပဲကျွန်တော်တို့ content တွေက pro လေးကောင်းခဲ့အောင်ပေါ့နော်ဆိုတော့ customer တွေရဲ့ project ဒီအားလုံးကို algorithm နဲ့အပွေပြတော့ကျွန်တော်ကဒီကတော့ pre-sale ပဲကျွန်တော်တို့ရှိမှာ pre-sale ကောင်းကောင်းရှိတယ်ဆိုရင်အဲ့ pre-sales ကနေပြီးတော့ကျွန်တော်တို့ workshop တွေလုပ်ပြီးတော့ကောင်းကောင်းကျွန်တော်တို့ customer တွေနဲ့ကျွန်တော်တို့ကိုလာ drive ပြီးတဲ့ SI တွေကိုသူရှင်းပြနိုင်တယ်ကျွန်တော်ဆိုရင် Eric ကိုရိုက်ရတယ်အဲ့ဒီဒီနေရာမှာကျွန်တော်ရဲ့ customer တွေကိုဘယ်လိုမျိုးလမ်းညွှန်ပေးရမလဲကျွန်တော်အခုညှောက်ပါတယ်ဘာလို့လဲကျွန်တော်ရဲ့ customer ပြောတယ်ဒီမှာကျွန်တော် engineer ရှိရလေကျွန်တော် engineer ကိုအယောက်ကိုဖုန်းနံပါတ်ယူပါဒါတော့ကျွန်တော် sharing ပေးရတော့ကျွန်တော်ရဲ့ set ပြီးခဲ့ဒါလို့လည်းအောင်လားဆောက်မရှိရတဲ့အားလုံးကို sharing ပေးရအာလက်ရလုံးကြပါဒါဟာတကယ်ကိုအကျိုးရှိရတာလေဆိုတော့မပြပေးနေရဒါတော့ကိုယ်လေးပြန်ပြန်ချုပ်နေပဲနော်ဆိုတော့အဲဘာလို့ဒါမှကျွန်တော်တို့သွားချင်တာက reuse ပဲကျွန်တော်ကရောင်းချင်တာကိုကျွန်တော်တို့ရဲ့ life က reuse ကလာ reuse ဒီ nowအိမ်မှာဖတ်လာတဲ့ဆိုဟိုလေကျွန်တော်က enterprise ကိုသွားခြင်းတာ region ကိုရောက်ပြီးမှကျွန်တော်က region ဘက်ကိုကျွန်တော်ကလာခဲ့တာလာပြီးတော့ကျွန်တော်က region မှာကျွန်တော်ရဲ့ဆရာအကိုကြီးဖြစ်တဲ့ကိုစီတို့ကိုထွန်းကျော်တို့ဆိုရင်ကျွန်တော်လုံးမောက်ကိုလိုက်တယ်ဒါတကို့ကိုတကယ်ကိုဆရာကြီးကျွန်တော်အမြဲအားကြနေရတဲ့အကိုကြီးဒီလိုနေရာမျိုးမှာကျွန်တော်ရောက်ဖို့အနှောင်းတက်တာတော်တော်ကြီးကိုအနံ့ဝေးနေတယ်ကျွန်တော်ကအများကြီးထိုးစားရအောင်မယ်ခါကျွန်တော်ကဆိုတော့ကျွန်တော်ရဲ့ engineer ကျွန်တော်ပြလိုက်တယ်အာလို့ပါသူတို့ကိုဒါကို focus ချာဒီညမှာဒီကိစ္စသုံးရမယ်လေဒါလို့ကိုကိုတိုင်းကိုအမှန်ခံပြီးတော့အဲ့ဒီပစ္စည်းကိုသုံးဖို့အတွက်ကိုအဲ့မှာအကိုတို့ဒီနေရာကိုပတ်သုံးကြည့်မှာဒါကျွန်တော်ဟိုတယ်ရဲ့နာမည်တော့ထပ်မပြောတော့ဘူးကျွန်တော်အင်ဂျင်နီယာတည်ရဲ့ကျွန်တော်ရဲ့ကားဆရာတည်တယ်အဲ့ဒီဟိုတယ်ကိုကျွန်တော်ရဲ့ပစ္စည်းရဲ့ကုန်တယ်ဝါတယ်တယ်ဝါပြီးတော့ကျွန်တော် device တွေထွက်ကပ်ပြီးထားတယ်အဲ့တော့သူကအဲနောက်ထပ်တဲ့တရံသားနဲ့ပြီးကတည်းကလုပ်မယ်လေတရံရင်းတော့ခမဲ့ပြီးထားလိုက်တအားပြောပါတယ်တလားလုံးသူ့ကိုခမဲ့ပြီးထားလိုက်တယ်ပြန်တော့သူကပြောတယ်တော်တော်လေးလေးနဲ့အဆင်ပြေတယ် line နဲ့အရန်ကောင်းတယ်သူတော်တော်သဘောကျသွားပြီဆိုပြီးသူပြောတယ်ဒါပေမဲ့သူကအဲ့ဒီအချိန်မှာပဲသူရဲ့ခီတာကြီးကပြတ်သွားတယ်ကျွန်တော်အဲ့ကျွန်တော် AP ရေမတက်လိုက်ရဘူး။ဘတ်ဂျက်မတော်တော့လို့ပြောတယ်။ကျွန်တော်တက်လာသူကငါကလာပေးသွားမယ်။ဒါပေမဲ့သူခေါင်းထဲမှာတော့မှတ်သွားသလိုမျိုးကျွန်တော်တို့ရွှေလာဝန်ကပေးနိုင်တဲ့ service ကိုသူကောင်းကောင်းသိပါတယ်။ကောင်းကောင်းသိပါတယ်။အဓိကပါလဲဆိုရင်ကျွန်တော်တို့ subdivision တွေက VDD ရောတော့ကျွန်တော်တို့ support လုပ်ပေးမယ်။ subdivision တွေကကျွန်တော်တို့ customer တွေကိုများများကူညီနိုင်ရမယ်။ service ဘယ်နာပေးရမယ်။ဒါကပိုင်းအဲ့တော့ကျွန်တော်ကပို့ပြီးတော့လေ customer တွေနဲ့ကျွန်တော်ရဲ့ SI အကြောင်းကိုကျွန်တော်သိရမယ်။ဒါတွေတော့ကျွန်တော်ကတော့ဟိုနောက်ပိုင်းကျွန်တော်ကလုပ်နေပဲကျွန်တော်တို့ဟိုဖိတ်ကြတာပါပေါ့နော်။ဖိတ်ကြတာရင်းနဲ့ပဲဒါကျွန်တော်တို့တော့ဆက်ရတယ်။ဒါတော့ကျွန်တော်ရဲ့ယုံကကျွန်တော်ကလေးပါ။ကျွန်တော်ကလေးရတော့အမှန်တိုင်းပြောရင်ကျွန်တော်အကို manager ကိုရတော့ cashier ကလွယ်လို့ဒီလုံး certificate မရဘူးလေကလေးပြောင်းမရှိဘူး။ပြောင်းမှမရှိဘူး။အကုန်လုံးရမယ်။ဒါတော့ကျွန်တော် traveler မဟုတ်ဘူးနော်။အများလို့ဖြစ်ကျွန်တော်ယုံမှာ sales auto region ကြောင့်တည်တယ်ကျွန်တော်ရဲ့ sign ခွဲတိုင်း region ရောင်းလိုက်အဲ့လိုမျိုးကျွန်တော် try ထားတာဒါဟာတသက်တည်းပြောလို့ရတဲ့ကြီးကြောင့်တည်ဒီကိစ္စအတော့နောက်တစ်ခုက workshop ကိုတူးပြအုံးချပြီးတော့ customer တွေကိုဘယ်လိုဆွဲဆောင်လဲ new customer တွေကအော်တိတ်မှန်တာပေါ့ဘာလို့ကျွန်တော် workshop ကိုတူးပြတကယ်ဝအုံးချခဲ့တာ
ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့မြန်မာလူမျိုးကဘာဖြစ်လို့အိမ်နာမစကားလို့လောင်မှုကြိုက်တောကမြားရဲ့တိတ်တဘောကြတာအဲ့တိုင်းပဲလူရှင်မျက်စိရှိကြမှာလူမျိုးရဲ့ကျွန်တော်တို့အရင်တုန်းက rebate ကြီးများပေးလို့မှကျွန်တော်ကပေးသလားမနဲ့ router တွေပေးတာကျွန်တော်ဒီဘက်မှာ router တွေ router တွေ router တွေပေးတယ် manage တွေလည်းကျွန်တော်တို့က import switch တွေကျွန်တော်ပေးလက်ဆောင်တွေပေးတယ်ဒီဘက်ကမှာတော့ဒီဘက်ရဲ့ network ဆိုတော့နောက်ပိုင်း service တွေမပေးကြတော့အင်ဂျင်လာပဲသူပေးနေပေးကြတာပေါ့နော်ကျွန်တော်တို့အဲ့ဒီတုန်းကကောအင်ဂျင်ရရဒီရပတ်စံနေအခုလိုမျိုးအင်ဂျင်ကိုအခန့်နဲ့ရတာမဟုတ်ဘူးနော်ကောကို reach ရတဲ့စိတ်ရိုက်တာရိုက်ပြီးမှကျွန်တော်ကလုကဆိုတော့အဲ့ဒီတုန်းက elvin ဟာတော့ကျွန်တော်အဲ့ဒါပြပါတယ် trader 1 reach 3 authorized distributor ကျွန်တော်ကရေးလိုက် elvin လို့နားလို့ကျွန်တော်ရေးလိုက်ပြီးအခုပြတ်ထွက်လို့မရတော့ elvin ရဲ့ပြောအိဒီယာရတယ်တဲ့အော်မင်းတို့ကလည်းငါတို့လည်းကောင်မှ vd sub ဒီပဲရှိရတယ် authorized distributor ဆိုတာမရှိဘူးတဲ့အဲ့ကွာတော့ငါ cdb log ကနေငါမှားပြီးငါသွားရေးလိုက်ပြီးတယ်လို့ရတယ်ရတယ်နောက်ပိုင်းကျွန်တော်တို့ကလည်းအတူကြအများကြီးပဲကျွန်တော်ပြောတယ်ငါပြန်ပြင်လို့မရလားလိုက်တယ်ပြော follow up လိုက်နေလိမ့်မယ်ငါပြန်ပြင်လို့မရတော့ဘူးပြန်ပြင်လို့မရဘူးငါလည်းမရေးချင်ဘူးခွေကြီးကချက်စီထားရေးပေါ့ကိုယ်လည်းတကယ်မဟုတ်ပဲနဲ့ငါတို့သွေးလိုက်ပြီးပေါ့နော်ဆိုတော့ evidence ကကိုကြီးကဘယ်ဘာမှကြီးဟာအောင်မသိခဲ့ဘူးပေါ့နော်နောက်တစ်ပိုင်းမှာကျွန်တော်ဒီညမှာပြောတယ် box ကိုတူပစ်ကစားမှာလို့လို့ဆောင်းလဲဆိုရင်အဲ့လို box လို့ကျွန်တော်လက်ဆောင်တွေပြခဲ့တယ်ဘာတွေတွေးမယ်ညာတွေကြည့်မယ်ကျွန်တော်လည်းကမောင်းဆွဲဆောင်ခဲ့ရတယ်ဒါပေမဲ့ဒီဘက်ကမှာအားရရပြီးသွားပြီဘာလို့ပြီးသွားရလဲဆိုတော့အဲ့လိုဆွဲဆောင်နေစားမဲ့လူပဲလာပါလိုချင်တဲ့လူပဲလာပါကျွန်တော်တို့ပေးချင်တဲ့ message ကသူတို့ရှိကိုမရောက်ဘူးအဲ့ဒါပါလဲဆိုတော့ကျွန်တော်တို့ပေးချင်တာကမင်း reject ကိုဘယ်လိုအတုံးချတော့မှာလဲဆိုတဲ့အချိန်ကိုရောက်နေပြီ reject ကိုမိစ္ဆာနေရမယ့်အချိန်မဟုတ်တော့ဘူးတင်ရပါဘူးဆိုတော့ reject ကိုကျွန်တော်တို့ပကုံးထိုင်းပြီးတော့တင်ခဲ့ပြီးပါပြီ reject ကိုရောင်းမမယ့်အချိန်ဖြစ်နေပြီ reject ကိုရောင်းမမယ့်တဲ့နောက်ဒီခက်အခုနောက်ပိုင်းမိတ်ဆွေတွေအားလုံးတော့အရင် AD ဖြစ်တာကျွန်တော်တော့ပါကျွန်တော် AM ခဲ့ပါတယ်လို့ကျွန်တော်ပြောခဲ့ပါဘူးကျန်စမနက်ကညနေရှိတဲ့ workshop topic တွေကိုရွေးချယ်ဖို့လိုအပ်တယ်ကျွန်တော်တို့လိုအောင်ပြီးလဲဆိုရင်အကိုရဲ့ဒီ workshop ကရှေ့ဘက်ကလုပ်ခဲ့တဲ့ workshop ပဲမလားအတူတူပဲတဲ့မ join တော့အဲ့လိုကျွန်တော်ကလာပြောတယ်မဟုတ်ဘူးခေါင်းကြီးကပြတာပေါ့နော် CTV workshop အတူတော့ဒီနေ့မနေ့က Eric ပြောသွားတယ်အရင်တော့ပြောတဲ့ CTV workshop နဲ့တူတာအတူတော့ new topic ဖြစ်ကုန်ချားညီလေးပြောသွားတယ်တူလားအတူတော့ကျွန်တော်ဆိုလိုချင်တာခေါင်းစဉ်တိုက်ကြတာလေးမယ်အထက် topic တွေကမတူဘူး free zone ကအရင်အရေးကြီးရဲ့တော့တော့ ये भी है सब ये प्रेजेंट हुआ सब ये प्रेजेंट हुआ ပြီးတော့ workshop တွေလုပ်တာ workshop တက်ရောက်လာတဲ့ customer တွေအားလုံးကိုတိရောက်တဲ့ဒီပညာပေးတယ်တို့ကိုအဓိကကျွန်တော်တို့ကဘာလဲဆိုတော့ lab တွေလုပ်ခိုင်းနေတယ်ကျွန်တော်တို့ရှိမှာအဓိကရှိနေတာပစ္စည်းတွေကျွန်တော်အမြဲထားဟားတယ်ကျွန်တော် rack တွေကိုကျွန်တော်ထားဟားတယ်တို့ကိုလာရင်ဆန်းပြီးွားရင်အရင်တော့ဆိုရင်ကိုဂျော်နီတို့နဲ့ရောလိုလာနဲ့ရောဘာကိုလဲဆိုရင်ကြံမျိုးတဲ့ပစ္စည်းတို့ကိုပြထားအောင်ပဲကျွန်တော်မှာကျွန်တော်ဆိုင်ကိုတို့ lab လာတို့ခင်းနေတဲ့ဒါကြီးပြရမှာပြရမှာပြရမှာလေဆရာပြောကျွန်တော်မှလောက်ရပြန်ပြီးခင်းရပြန်ပြီးတခါအာအကုန်ပစ္စည်းထုတ်ပြီးပြရပြန်ပြီးကျွန်တော်အဲ့ဒါကြီးအရင်ကျွန်တော်လောက်ရတယ်ပေါ့နော်လောက်ရပြန်ငါ့ကိုပဲမင်းတို့ pressure ပေးနေရတာငါ့ကိုပဲမင်းတို့ပြောနေရတာ push နေရတာငါကြည့်ဆိုတော့ငါ့ရဲ့ဟောဆိုပြရတယ်ကမသိပါဘူးဘာလို့ငါ့ကိုအတင်းကိုခိုးယူငါ့ကိုပြခိုင်းတယ်ကျွန်တော်ကြတယ်အများကြီးကြောက်လို့ကြောက်ပါအခုတော့လောက်ရတော့ပေါ့ခုတော့ workshop နဲ့အဲ့လိုပါဆိုတော့ကျွန်တော်တို့က theory တဲ့မကဟုတ်တယ် navy demo တွေတော့ကျွန်တော်တို့ဒီတစ်ခေါက်ကကတော့ topic နဲ့ sorry ဒီဒါပြောနေရဆိုရင်ပြီးွားရတယ်ကျွန်တော်ကခဏနေရတယ်ဘာလုပ်ရလဲဆိုရင်တို့ကိုဒီအောက်ကနေပြီးတော့ဟိုစောစောပြောရင်ကျွန်တော်လက်တွေကြီးကျွန်တော်ကလုတ်ခံရတယ်အဲ့ဒီဘက်ကိုလည်းကျွန်တော်တို့ကပစ္စည်းတွေကိုအရင်နဲ့ထောင်ဆောင်ထားရတယ်ပေါ့နော်အဲလက်ထက်မှာတော့တိုင်းရတယ်ကျွန်တော် in stock ကကျွန်တော်တို့ target ဖြစ်ရင်ဖြစ်ရင် in stock ကများမွားပြီးပြတ်တယ်ကြောင် in stock ရှိပါတယ်ဆိုတော့ခဏကျွန်တော်ပြောတယ်ကျွန်တော်ရှိမှာ in stock ပစ္စည်းမရှိဘူးဆိုတော့ဒါ enterprise delivery နဲ့ gateway ကြီးရောကျွန်တော်ရှိမှာပစ္စည်းကုန်တယ်ပေါ့နော်တာမန်ပစ္စည်းတွေအားလုံးကျွန်တော်တို့ in stock ထားထားပါတယ်ကျွန်တော်ကတော့အဲ့တော့ဆိုရင်ကျွန်တော် LV ရောလို့လာပါခွန်းလားမင်းနဲ့ target မထိဘူးဖြစ်တယ်မင်းကိုနှလားနေရောထုတ်ပါတယ် target မထိရဘူးကျွန်တော်ကအသေးသေးကိုယုံပါဒါပေမဲ့ကျွန်တော်ပြန်ပြောတယ်ခြားလူတွေရော target ထိရတာလို့ပြောစီလို့ပြောယုံတယ်ဟုတ်လားဒီကျွန်တော်ပြောတာကျွန်တော်ကလည်းဆိုလို့ဒီနေ့ဒီကတ်ဒီဆိုရှင်ကိုအကျယ်ပြည့်မှန်တာပေါ့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ create လာတယ်အဲကျွန်တော် Chelsea ဒီမြေပဲပေါ့အခုရေးတဲ့ reach ကျွန်တော်လိုချင်ညာကြာပြီရဲ့ကျွန်တော်ကိုပြောတာ okay ပေါ့သူ့ကိုသင်ပေးခဲ့သူ့ကိုသင်ပေးသူသိနေတဲ့ဟာကိုမင်းရောသူကအဲ့ချိန်မှာသူကလိုချင်တာပေါ့ဟုတ်ပါမယ်လို့ပြောချင်တာဂျီပရိုလေးသူ့ကိုဂျီပရိုလေးသူရှင်းရတော့မယ်သူကအကုန်လုံးအကုန်တိအကုန်တက်ထုတ်ကလေးရအောင်ပါတင်အောင်မတင်ရသေးဘူးသူကအော်တိုမက်တစ်အကုန်တိအကုန်တက်ရီချယ်ပဲမြင်ရသေးတယ်ဖိနင်ယူဇာမလုပ်ဘူးလေသူအကုန်တိရဟာကောင်းလိုက်တာတော်ပါလေအဲ့ဘောလို့မင်းတို့ကလည်းတော့တကယ်ကိုညံနောက်ထောင်တော်သေးရပေါ့နော်အရန်ပိုက်တယ်ပေါ့သူ့ကိုအဲ့ဟုတ်ပါမယ်ဂျီပရိုလေးကြောင့်သူ့ကိုတစ်ခွက်ရှင်းပြလိုက်တယ်နောက်ပိုင်း project တွေအားလုံးကိုဂျီပရိုလေးလိုက်တယ်ကျွန်တော်အဲ့အောင်ပါလေဒါဟိုတယ်ကြီးကိုမင်းဂျီပရိုလေးတော့တက်နေပြဿနာပဲဖြစ်အောင်သူရှင်းပြရတယ်ဟိုဝေဆောင်ဟိုတယ်တစ်ခုဂျီပရိုလေးတော့တက်နေ
ဟိုတော့တော့မှလည်းအဲ့တော့ဟိုတယ်လေးတို့ကပ်တစ်ဘော်တယ်ပေါ့မင်းမသိဘူးလားဆိုကျွန်တော်မသိဘူးအေးကောင်းတယ်အာဒီလိုတစ်ခုပဲနားထောင်တာကျွန်တော်ဆိုရင်တော့ training နဲ့လို့တယ် workshop နဲ့လို့တယ် workshop တွေကိုကျွန်တော်တို့က join ခိုင်းမှလည်းဒါတွေကသိမှာဘာလို့ precision ရှိရမလဲ workshop တွေရှိမှာကျွန်တော်တို့ရဲ့ engineer တွေက non stop အလုပ်လုပ်ပြီးလုပ်ရင်းလုပ်ရင်းနဲ့သူတို့မသိတဲ့ဟာတွေသူတို့ solution တွေသူတို့ဟာတွေသူတို့ကိုယ်တိုင်ကိုသိတာသူတို့ကိုယ်တိုင်ကိုသိတာဖြစ်တဲ့အတွက်သူတို့ကိုယ်တိုင်ဒီဟာတွေကိုပို့ပြီးတော့နားလည်လာတယ်ပေါ့နော်ကျွန်တော်တို့ဆိုရင်ရှင်းလို့မရတဲ့ error တွေမိတ်ဆွေဆိုရင်ဟိုဘယ်လိုမလဲကြားထဲမှာဝင်တာပေါ့နော်တရုတ်ပြည်ကတရုတ် device တွေအားသဝင်လာခဲ့ပြီကျွန်တော်တို့အင်္ဂလိပ်နာမည်ချိန်ခိုင်းတာအိုးတကယ်ကိုကျန်တဲ့ခွန်းမှာကျွန်တော်တို့အများကြီးကျွန်တော်တို့တွေ့ကြုံနေရပါတယ် auto လို့ပြီးတော့မှပြဆမိုင်းပေါ့နော်အဆုံး order လို့ရအောင်ပဲဒါတော့ free work ပြောပါဦးလက်ကားပြပါဆဲအောင်လာသူ customer အမျိုးအစားကိုခင်ဗျားသိထားရင်လိုအပ်ပါတယ်မှန်တယ်ကျွန်တော်တို့ကိုကြည့်တယ်သူကတော့ CDB channel ကလာတာလား။သူက network channel ကလာလို့ကွာ။သူတကယ်လုပ်ချင်တာကဘာကိုလုပ်ချင်တာလဲ။အဲ့တော့ကျွန်တော်က suggestion fabric preserve ပါမယ်။ဒီနေရာမှာကျွန်တော် workshop တွေပြောရမှာ preserve ရရန်အရေးကြီးရတယ်။ဆိုတော့သူက customer သူကပြောသူရဲ့တဲ့ဟိုဟာတဲ့ဟို site ကလည်းဘယ်လိုကြီးပါလဲလာလာပြောတယ်။နောက်ပြည့်ကဲဟုတ်ပြီအကိုအောက်ကျွန်တော် AC ကိုလည်းစကားပြောအောင်ဘက်ဘက်သဘောမျိုးပေါ့နော်ကျွန်တော်အဲ့ဒါကိုလုတ်လိုက်တယ်ဖလက်ပြီးတော့သူ့ကိုကျွန်တော်ကဘာလို့လဲဆိုရင်စောရပြောလို့မျိုး ID သူ့ရဲ့အခက်ခဲဖြစ်နေတဲ့ဟာဒီအားလုံးကိုကျွန်တော်ကနားမလည်ပြီးတော့အကို gateway ကိုတင်ပါဘလိုဟာမျိုးကိုလုတ်ပါဘလိုဟာမျိုးကိုသုံးပါဆိုပြီးတော့ကျွန်တော်ကအတင်ပေးပြီးတော့ခွဲခြားသိကြတယ် solution တွေကိုသူ့ကိုကျွန်တော်ကခွဲပေးလိုက်တယ်ပြီးတော့ကျွန်တော်တို့ကအမြဲတမ်းအဲ့ဒါမျိုးတွေမလုတ်ပေးဘူးဆိုရင် home wifi နဲ့ switch locker ဝယ်လို့ကျွန်တော်တို့ sales ကဖတ်တော့မှကျွန်တော်ရောင်းဘာချောညာနေသိတာဒါပဲဒီကျွန်တော်တို့ TP link မှာဘာလို့ရှင်းတတ်တာကျွန်မ brand ကိုဆောင်ရတာမဟုတ်ဘူးကျွန်တော်ဆလို့ကျင်တာကဒါလည်းကျွန်တော် budget cap ဒါဘာသာနဲ့ budget cap လုပ်ပါအောင်နော်ဆိုတော့ TV link ကိုပဲကျွန်တော်ကလုပ်နေဆို TV link ကိုလူတိုင်းသိရယ် wall number 1ပဲသူကြီးလိမ့်မယ်လူတိုင်းသိတယ်ဒါပြီးနဲ့ရောင်းနေရမှာက home wifi နဲ့ switch တွေပဲသူပို့ပြီးတော့ရောင်းနေရမယ် gigabit switch တွေရောင်းအောင်ပဲ region မှာ item အားသာတဲ့ဟာကြီးအများကြီးရှိပြီဘာလို့ကျွန်တော်တို့ level 2ပဲကျွန်တော်ကြည့်ရအောင်လူတွေအများကြီးလိုအပ်နေတဲ့ gigabit BOE switch က region မှာပို့ပြီးပေါ်များပို့များတယ်ပေါ့နော်ဆိုတော့ဒါရောဒါ relation ပြရပါそう sixty เนี่ยကျွန်တော်တို့ follow up လုပ်တယ်အင်းတော့ဆိုရင်ကျွန်တော်တို့ဘာပြောလဲဆိုရင်လိုလာရော elevator ကကျွန်တော်တို့ရေးချက် follow up လိုက်ခိုင်းတာအရင်အမှန်တော့ကျွန်တော် gallery manager ရဲ့မောင်းကြီးကိုတော့ခံလိုက်ရတယ်ပတ်တော့ကိုခံလိုက်ရတယ်အပြင်ဟိုမှာကျွန်တော်နားမလည်တဲ့ဟာအောင်ကျွန်တော်ရဲ့ video ကကျွန်တော်အသေးလေးကျွန်တော်ရှင်းပြဒါကျေးဇူးတင်တယ်ကျွန်တော်ရဲ့ video ကိုလည်းကျွန်တော်ကျေးဇူးတင်တယ်ဒီနေရာမှာကျွန်တော်အမမက်ဆိုစီတို့ကိုဂျင်မီတို့ဟိုမက်ထရိုကြီးတို့အကုန်လုံးပါကျွန်တော် video ရအားလုံးနောက်ပြီးတော့ဟိုအာဒါနီယာဟိုကဝင်းသူတို့ကျော်မဲ့သူတို့အကုန်လုံးကိုကျွန်တော်ကျေးဇူးတင်တယ်ဘာလို့ကျွန်တော်နားမလည်တဲ့ဟာဒီအားလုံးကိုသူတို့ကိုရှင်းပြပေးတယ်သူတို့ကျေးဇူးတော်မှာတကယ်ရှိတယ်ဆိုတော့အာကျွန်တော်တကယ်အခက်ခဲတွေဖြတ်သန်းခဲ့ရတဲ့အချိန်မှာကျွန်တော်ပဲဒီကျွန်တော်ပြောတယ် market နဲ့ပြတ်ပါတယ်ကျွန်တော်ပြောတယ် market နဲ့ပြတ်မင်းရှောက်ရှောက်ပြီးစီးရေရှောက်ခေါ်တယ် market နဲ့ပြတ်ပါတယ်လို့ကျွန်တော်ပြောထားပြီးသားဆိုတော့အဲ့ဒီလုံးမှာကျွန်တော်တို့ခင်တုန်းကကောင်းပြီဒီနေ့အချိန်အထိကိုဘယ်လောက်ထိအောင်ကောင်းခဲ့လဲဆိုရင်ကျွန်တော်တို့ထမ်းပြီးတဲ့နောက်မှာစိတ်ဝင်စားဖို့ဈေးလိုက်အောင်စိတ်ကမ်းတာနဲ့အောင်ကျွန်တော်ပကုံးနဲ့ထမ်းပါကဘာလုံးကြီးကဘာလုံးကြီးတော့ကဘာလုံးပေါ့နော်ကောင်းကောင်းထမ်းပါလေအကိုကျွန်တော်ရဲ့ retail ကိုကိုယ်ဆိုင်မှာတင်ပေးပါအပြောပြီး and မသိဘူးအကတော့ဒီမဆောင်ပေးလိုက်အဆောင်ပေးလို့သူချက်ဆန်းတော့ဆန်းချင်တယ်ဒီကိုဟုတ်ကဲ့လို့နမက်နဲ့စိတ်နဲ့တော့လာတယ်သူတို့ကယူပြီးယူပါတော့မသိဆိုတော့ကျွန်တော်က covid ကနောက်20ပါကျွန်တော်က target လည်းဝယ်နေရပြီဆိုတော့ဒီမှာကျွန်တော်စီးထမ်းသွားတယ်စိတ်ကလည်းမရှိဘူးလိမ့်လို့လိမ့်တော့ one stop တို့ဘာညာအကိုလျှောက်ပြီးတော့အကိုမိတ်ဆက်ပေးသလိုပေါ့အကုန်လုံးကိုကျွန်တော်ပုံဆိုင်ချတယ်ကျွန်တော်ကဒီရတယ်များတယ်အဲ့တော့ဒီမှာရောက်ပါဘူးများရရတဲ့ပုံပဲတုံနေရတယ်သူတို့ကမသိဘူးစက္ကန့်ကတန်းလို့မိတ်ဆက်ပေးသွားတယ်ပြီးတော့သူတို့အကုန်ထိပွားတဲ့အချိန်မှာကျွန်တော်ခဏကတော့ပုံဆိုင်ပြန်လာတယ်ခါလိုက်ကျွန်တော်မှလည်းခံစားချက်ရှိတယ်ပေါ့ဒါတော့ခံနိုင်ပြတာပေါ့ဟောလုတ်ခဲ့ပြီးတဲ့အခါကျတော့ကျွန်တော်တို့ကပခုံးပေါ်ကိုထမ်းတင်ပြီးတော့လုတ်ပြီးခဲ့ပြီးတော့နောက်ပိုင်းမှကျွန်တော်မခံစားဘူးဒါပေမဲ့အဲ့ဒါဟာကျွန်တော်တကဟာတာမဖြစ်ဘူးပေါ့တော့သူများလည်းကျွန်တော်ဟာတာလို့ဘယ်လို workshop တွေရောင်းမလဲပြီးတော့ဟုတ်ဘူးအဲ workshop တွေကပြပေးရရမဟုတ်လို့လေတခဏပဲ workshop လုပ်တာကျွန်တော်အောက်ကျောက်ဆက်လက်ကြအောင်လို့ပြောခဲ့ရတယ်အများကြီးရှိတယ်ပေါ့နော်ထားပြီးတော့ကျွန်တော်ဆက်ပြီးတော့ session ပြောင်းမယ် CG ကနေပြီးကျွန်တော်က follow up လုပ်ပြီးအဲ့ဒီကအကိုပါလို့လဲဆိုတော့ကျွန်တော်ဆက်ပြီးတော့လုပ်တယ်ပေါ့နော်ဆိုတော့နောက်ပြီးတော့ဒီကျွန်တော်စေစင်းရနေပြီးတော့သူတို့ဆောင်ဝင်ဖြစ်ထားခဲ့တဲ့ဟာတွေအားလုံးကအဓိကသူတို့ရဲ့ device ရဲ့ name တွေကိုသူတို့က customer မေးနိုင်သူတို့တန်းပြီးတော့ဒါကဘာဘယ်မော်ဒယ် sales ကတော့ great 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 way ကြောင်းတော့သူတို့မသိဘူးပေါ့နော် switch အကြောင်းလေးတွေ home wifi အကြောင်းလေးတွေသူတို့လည်းသိရအောင်အဲ့လိုဟာလေးမျိုးကျွန်တော်တို့အများကြီးသင်ပေးထားတယ်နောက်က precision engineer တွေပေါ့ network design and solution တို့ပြီးသူ design ကြီးပေးတယ်ဒီ customer တွေကိုသူအကြံပြုတယ်အဲ့လိုပြောတဲ့အားဖြင့် customer တွေကဘာတွေများကောင်းလဲလို့ကျွန်တော်တို့မေးတယ်
ကျွန်တော်တို့ကဆိုရင်ပြမန်းခံပြီးထည့်သွားပြီးတော့ကြောက်ပြပြီးတယ်နောက်ဆုံးမှာတော့ဒီဖြစ်စည်းကိုပေါ်လာရတယ်ပေါ့နော်အဓိကတော့အဲ့ဒါပဲကျွန်တော်ကပြမန်းခံမှာရတဲ့ဇာတာတော့နည်းနည်းပါတယ်သူများတော့ဘယ်လိုလုပ်ရရင်ရမှာမလားတော့ဒီပိုင်းမှာဆိုတော့ကျွန်တော်နောက်တစ်ခုလေးချောင်းစီပြောပါမယ် customer ကိုမကန်တော့ product ကိုချက်ပြီးရောက်တာတော့ရှင်းရှင်းလေးပဲကျွန်တော်တို့စာပြသဆင်းတယ်စာပြသဆင်းတယ်ကဲဆက်မှာတော့သူတည်ထားတာဖြစ်တဲ့ဟာရော device name like ကိုသူဝင်တယ်အဲနောက်တစ်ခါကျတော့ customer product ကိုဘယ်လိုအကျံပြုလဲဆိုရင်ဒါမျိုးတော့အသုံးသင့်နေသူပါလိုချင်တာသူဘယ်လိုမျိုးလုပ်ချင်တာသူကတော့ဒီနေရာမှာဘာသာကုတ်ထုတ်ချင်တာပဲအခုဘယ်လို device ကိုအသုံးပြုမယ်ကျွန်တော်တို့ခေတ္တကဒီလိုမျိုးအသက်တွေအများကြီးမပေါ်လာသေးတဲ့အတွက်ကြောင့်ရှိတဲ့ပစ္စည်းမှာ 210G ရှိရင် 210G နဲ့ကျွန်တော်မှလုပ်ရတယ်အာ350ရှိရင် 350 ရှိရင်ကျွန်တော်မှအကျံပြုရတယ်ရှိတဲ့ပစ္စည်းနဲ့ကျွန်တော်မှ line ရောညီပြီးကိဝိလေးတွေကိုကျွန်တော်အကြံပြုပြီးတော့ကျွန်တော်လုပ်ကြတယ်ဝယ်လိုအားရောအားအောင်လို့ထင်ထင်နေဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ဒီဝယ်လိုအားရောအားတော့ထောက်ဆောင်နိုင်မယ်သိရတိုင်းပဲဟို customer တွေကိုကျွန်တော်ကတည်တဲ့ကျွန်တော်ရှိမှလာဝယ်ပါလို့ခလိကလာဆက်ဆံတော့တကယ်တော့မခေါ်ပါဘူးမဝယ်တော့ကျွန်တော်ကစိတ်ဆိုးစလို့အရင်ကတော့ဖြစ်တယ်အပိုင်းပြဆန်းစားကြည့်ရဲအဲ့ဒါရရင်ခလိဆန်တဲ့ကိစ္စပဲဒါပင်လည်းရေပြီးမစတော့လို့ရအောင်ကျွန်တော်ကအပိုင်းခလိမဆန်တော့သူတို့ sharing ပေးတယ်ကျန်ရင်းပြည့်တဲ့အပြင်မှာသူတို့တွေ region 3နေရဆိုတော့ကျွန်တော်ချိန်တတ်ပါတယ်။ဘာလို့ region 3က3နေရအောင် region 3နေရဆိုရင်ကျွန်တော်ဖြစ်ချင်တဲ့ဆန္ဒကျွန်တော် region ကိုတကယ်ချစ်တဲ့ဆိုရင် region 3နေရလူဒီအားလုံးကိုကျွန်တော်တို့လက်ခံရတော့မယ်လေ။ဆိုတော့ okay သူ region 3နေပြီဆိုရင်ကျွန်တော်ကလုံးဝ fight ပါတယ်။ဘာလို့သူ region 3နေ။ဆိုတော့ region 3နေပြီဆိုရင်နောက်ပိုင်းလဲ region ရဲ့အဆင့်မြင့်တဲ့အရာတွေအားလုံးကိုကျွန်တော်ကဆက်ပြီးတော့ support လုပ်ဖို့ပဲလိုတယ်။ဆိုတော့အဓိကကတော့ main ကတော့ VC engineer ဒီမှာပဲကျွန်တော်တန်လျာတပွဲတယ်လဲမှာပဲ။လဲဒီမှာပဲတပွဲတယ်အခုရောင်းအားဝယ်လို့အားမှာ freeze မရှိတဲ့ set ဒီနဲ့ freeze နဲ့တကယ်အလုံးလုံးနဲ့ဆက်ပြီးတော့ဝယ်လို့အားကောက်မှာနေပါတယ်။ဒါတကယ်ကိုကျွန်တော်တို့ကတကယ်ကိုပြောတာ။ဆိုတော့အဓိကကျွန်တော်ရဲ့နေရာဒီ workshop နဲ့ဒီကိစ္စတွေဖြစ်လာတယ်လို့ကျွန်တော်ကဒါကိုပဲအဓိကကျွန်တော်ရဲ့ main issue ထားပြီးကျွန်တော်ပြောနေရပါတော့။ဆိုတော့ technical support တွေလိုတယ် service တွေလိုတယ်အဲ့မှာ RMA နဲ့ပြော။ဘာလို့ဆိုတော့ကျွန်တော်တို့ message လာပြောတယ်။သူ error guide တယ်။ဥပမာ sending တစ်ခုပေါ့နော်။အားရဲ့ဒီကောင်နဲ့ပြောတယ်။အဲ့မှာကျွန်တော်တို့ PC လာဖို့တယ်ပေါ့နော်။အဲ့ PC ကလုံးဝ US ပဲပေါ့။ end of stage ဖြစ်ကျပြီဆိုကျွန်တော်သူ့ကိုပေးလို့မရတော့ RMA plan တင်တယ်အဲ့ဒါကတော့ main device လဲပေးလိုက်ပေါ့လေ930တူဝယ်ထားတယ် customer ပြက်ပြီ930လဲပေးလိုက်တယ်အဲ့လိုဘက်ကလမ်းပြောတယ်ကဲ okay အာကျွန်တော်ရဲ့ video ပဲ video 930လဲပေးဟုတ်တယ် 930လဲပေးကိုမှမသိရှိရရှိတယ်တော့မသိရှိရ930လဲပေးဟုတ် customer ပြက်ငါပြက်သွား930လဲ930ပေးရပါဟုတ်တယ်လို့ဟိုဘက်ကတော့920ပေးခိုင်းတာအပေါ်ကနေဘူးရောကပေးခိုင်းနေရ930ယူသွားလိုက်မြို့ဒီတိုင်းမှာအသက်တိုင်းလဲပြီးရဒါပေမဲ့သူ့ရဲ့branding တော့ဒီတိုင်းပြုံးပြန်ပါသွားပြီ။ဒီကောင်က branding မပေးတော့။အဲ့ဒါကတော့အမှန်အကန်ပါ။သူကဒီမှာ region တော့သုံးနှစ် branding ပြုံးပေးထားတယ်။ကျွန်တော်တို့ one year ပေးရနော်။သုံးနှစ်ကောက်ပေါ့ပေးပေါ့ခံ။အရန်တောင်းပဲပေါ့ပေးပေါ့ခံ။ဆိုတော့ဒါတော့ဒါပိုင်းပါ။ဆိုတော့ကျွန်တော်တို့ကတော့ check ကဘာလဲဆိုရင်အရေးကြီးရဲ့အရေးကြီး။သူကလုံနေနေတဲ့ firmware error ဖြစ်သွားတယ်။ဟာအရေးကြီးတယ်ကျွန်တော်ပဲ။ Okay အရေးကြီးကျွန်တော်ရှာ device push ပါ။သူဘာပြောသွားလဲသူသိသလားကိုနောက်မြန်ပြီးတော့ခဏကြာမယ်ကိုယူသွားလိုက်။ဆက်လို့ကိုသူ့ကိုအရင်ပေးဟားရဲ့သူအေးအေးဆက်လို့သူအရင်ထက်ဟားရဲ့။အဓိကသူ wifi ရနေကိုအရေးကြီးရတယ်။ကျွန်တော်တို့ channel ဘာတော့မလို့ကျွန်တော် RMA ရင် port တက်တာ။ဒါတော့ဇလန်းတော့အဲ့လိုမလို့ရရှိရဲ့။ဒါတော့ service wifi ပါ။ဒါတော့ကျွန်တော်ရဲ့ဟိုခလေးတွေတော့ down shop ကကျွန်တော်ဖြစ်ကျွန်တော်ရဲ့ space တွေရတော့အခုအချိန်အရင်လိုစားထားမင်းလည်းတည်တယ်။အဲ့ဒါပတ်သက်ပြီးကျွန်တော်မအောင်ထင်တာ။နော်ကျွန်တော်မေးစိတ်တွေဒီဟောပါဘောနော်ဂျာသော CCTV တိရှိတာကြပါဒီမှာကျန်တဲ့သူက certificate ရရင်ပြေးတာလေမင်းလို့ certificate ရတာကျွန်တော်ဘာဆက်ပြောမှမသိဘူးကျွန်တော်ကအများတယုံလုံးရတာကျွန်တော်ထုတ်မပြဘူးဘောနော်အခုဆိုလည်းထုတ်မပြဘူး product ဆိုထုတ်မပြဘူးငါပြောတော့မပြဘူးဆိုတော့ခေါ်တယ်ဒါမျိုးတွေရကျွန်တော်ကဘာလို့ဒါလဲ blame ရတာလဲဒါတော့ကျွန်တော်ဒီနေရာမှာစကားထည့်ပြောတာကျွန်တော်ပြီးနေပြီးပါပြောင်းတော့တမင်ကထည့်ပြောတာကိုနဲ့ရှောင်နေလိုက်ရတယ်ဒါကားပြောတာဆိုတော့ကျွန်တော်ပဲ blame ခံရတာအများဆုံးကရွှေတော့ဘာလို့ရွှေလောက်အောင်မဘလေးခံတာပြောတော့ကျွန်တော်လည်းမသိဘူးကျွန်တော်ဘာသာလူတွေကဘလေးတွေမနိုင်တော့ပြောတယ်ဆိုတော့ကျွန်တော်လည်းတော့ဆောက်လုပ်နေတယ်ဟိုလက်လဲလုပ်တယ်ခေါင်းချောက်လဲလုပ်တယ်လုပ်တဲ့အတိုင်းကိုပဲကျွန်တော်ကဖြစ်တယ်ဒါတော့ကျွန်တော်ရဲ့ဥခဲတဲ့ဒါ workshop ဖြစ်စီဒီမဲ့ကျွန်တော်ပြပါတော့ပထမဆုံးကျွန်တော်ပိုင်ဆောင်မှဖြစ်နေတာပါဒါကတော့ကျွန်တော်ရဲ့ engineer ကနေပြီးတော့ပထမဆုံးဘက်ဘက်ကိကျွန်တော်လုပ်နေတာဒါ message တက်ပြီးတော့ covid ကာလမှာလုပ်ပြီးရဲ့နောက်ပြီးတော့သူလည်းလက်တော်ဒါမခံတော့လစ်ပြီအဲ့ဒါကျွန်တော်တို့ client ကို LV client ကျွန်တော်ကိုဆောင်ဝဲလာပြီးပြီးတော့ကျွန်တော်လည်းသူပြောနေတယ်ဟိုမှာလည်းသူ backpack ကြီး workshop ထောက်ကြတယ်အဲ့မှာပြီးတော့ကျွန်တော် client နဲ့ဆောင်ဝဲဖြေရမှာကျွန်တော်မထည့်တော့ဘူးအဲ့ဒါပြီးတော့ဒါကျွန်တော်က workshop လေးလုပ်တဲ့ဟာလေးကိုဒါ backpack ကြီးလုတ်လုတ်ခိုင်းတာဒါတွေတော့ဒါတွေတော့အခြားသောကျွန်တော်တို့ insurance company ကိုကျွန်တော်လုတ်ခိုင်းရဟာလေးပေါ့ကျွန်တော်တော်တော်လုတ်ကြတယ် backpack ကြီးအတွက်အပြင်လူလည်းဖြစ်ကြမယ်ထပ်ပြီးတော့လူထပ်ထပ်ထပ်ပြီးမသွားဘူးကျွန်တော်တို့ကြတော့ဒီကတားချက်အခုတော့မင်းဆက်ပြီးကြာခွန်လို့မတော့ဆက်ပြီးဒါပြောရတယ်ကျွန်တော်လည်းမူချက်ခံပါလေအရင်ဆိုတော့တကယ်လို့ဒါကျွန်တော်တို့မူချက်ခံပါလေအရင်ဆိုတော့ဘာလို့လိုလာတော့ရှင်းတော့ရိုးရိုးလေးလိုလာတော့ပျော်ဖို့သိကောင်းတာကျွန်တော်တို့ကလိုလာတော့ဆိုရင်ရိုးရိုးပေါ်ရိုးလာတော့လေဝ
wifi เนี่ยแม็กก็เลย50ไม่ใช่รูทโชว์ลงไม่ได้คุณน่ะมาโฮเทลจ้างแม่เนี่ยก็แม็ก50ปีบาเอ้ยจ้างแม่เนี่ยตะแก3หน้าแล้วจุงอยู่โฮเทลอยู่อยู่ป่ะเอ๊ะลูกอู้เนี่ยบลาเนี่ยลูกอู้เนี่ย290ဝင်ခဲ့တယ်ဒါကျွန်တော်အခုကိုယ်ကိုယ်ယူပြပါတော့ကျွန်တော်ရဲ့ရူရှိုးဒီ290ကြော့တော့ဝင်တာဒေါ်လာပေါ်ပြီးရက်လိုက်ပါ290နင်းရဲ့သူ့ကဖြတ်လိုက်ပါလေသူဘာလို့ကျွန်တော်ကိုပေးရုံးမဲ့ဒီဘေးချာချာရမ်းပြောင်းပါကျွန်တော်သိရေဒေါ်လာဆိုရင်အဲ့ဒီပြောင်းလို့မရှိအောင်ကျွန်တော်ကလည်းမကြည့်ရတယ်မချွေးပြောင်းလို့တော်ရှိတယ်ဒါကျွန်တော်ပြီးတော့မှမလို့နေနိုင်ကြတယ်โอเคโอเคအဲ့လိုမျိုးပါဒါတော့ဒေါ်လာကလာပြီးစတာအဆင်ပြေတော့အေးကောင်းနေပါများတယ်ဒါ something ပေါ့ဒါတော့ကျွန်တော်ဟိုသူများအမြင်ကပ်ပါမလို့မပြောခဲ့တာပါတော့အော်ဟိုတယ်ရတာနည်းနည်းကြီးဟိုတယ်ပါအဲ့မှာရှိရဲ့ Cisco နဲ့ FortiGate ကိုဖြုတ်ချလိုက်တယ်ပုံမှန်မပြတာပါဘူးဒါရှင်းတယ်မှာခိုးပြပါဘူးဆုံးလုံးခိုးပြတာဆိုတော့ဒါလေးကကျွန်တော်ဟိုလောက်တာပါဟိုဒီ FortiGate ကိုပြီးအဲဒါတော့ကျွန်တော်တို့ Experience Company မှာကျွန်တော်တို့လုပ်တာပါနော် Workshop လုပ်တာဒါတော့ Facebook မှာပြောတော့ပါဘူးလောက်တာပါအဲကျွန်တော်ရဲ့အမြင်နဲ့ကျွန်တော်ရဲ့ရုံးမှာခလေးတွေကတော့စာအုပ်ဝဲကမဖြစ်မနေဘူးဖြည့်ခိုင်းတာသူတို့တယောက်မရအောင်ချင်မရအောင်ကိုချော်နီကွန်ရက်နဲ့ဟိုကျွန်တော်တို့ပဲသူလည်းဒုက္ခပေးရအောင်နော်ကိုကျော်ကြီးရပါမယ်ဆရာမျိုးရဲ့ဟောဆရာမျိုးရှိမှရှိမှဆေးစီအကုန်လုံးနဲ့ certificate ရှိရမယ်ကျွန်တော်ရှိမှဝန်ထမ်းတွေအများကြီးပဲကိုကျော်နေဘူးအကုန်ဖြည့်ခိုင်းတယ်အချောင်းမျိုးရော second hand ရော brown လဲပြီးတော့ဖြည့်ခိုင်းရတယ် brown လဲပြီးတော့ဖြည့်ခိုင်းရတယ်အဲ့မှာဟိုမချွေတို့လည်းအကုန်ဖြည့်အကုန်ဖြည့်အကုန်ဖြည့်လာဟိုစောင့်ပြီးမဖြည့်မှဆိုတာအကုန်ဖြည့်ရတယ်ရှင်းညရောက်တဲ့ဆေးရှင်းရင်ကြွားပါမယ်ရောက်တဲ့ certificate ရှိရတယ်ဖြည့်လက်တွေ့ချက်တော့ကိုကျော်ကြီးရှိမှဖြည့်ထားပါဒါကြီးကလည်းကျွန်တော်တို့ကဝါရှော့လုပ်လာပါဘောเนาะဒါကြီးကလည်းဂရိတ်ဂါဒီယန်ပါကျွန်တော်အစောကြီးကလာကြတာတော်ပြီးတော့လှုပ်ပြီးထားတာပါเนาะဟိုဘက်ကအင်ဂျင်နီယာတွေပါကြတာဟုတ်ပါတော့ကျွန်တော်အဲ့မှာလုံခဲ့တဲ့3လအပြင်မှာကျွန်တော်ဒါကျွန်တော်ရဲ့ workshop လေးမှာလူတွေအများကြီးဝင်လာခဲ့တာကိုဗစ်ကာလပါဘောเนาะဒါတော့ကျွန်တော် try ထားပါကျွန်တော်ရဲ့စာအုပ်ကို bridge လုပ်6လအတွင်းအောက်မြောင်ကျွန်တော်စာအုပ်ထုတ်နိုင်ခဲ့တယ်ကျွန်တော်ကိုယ်နဲ့ publisher ဆိုတော့ကျွန်တော်စာအုပ်ကိုကျွန်တော်ကိုယ်ထုတ်ခဲ့အဲ့ဒီရဲ့အနောက်မှာကျွန်တော်မှတ်မှတ်ရရနောက်ကျောပုံးမှာကိုယ်တိုင်ကိုစားပြီးတော့ကြည်ရဲ့ဇာတိရဲ့ကျွန်တော်ရဲ့ဘုရား3ခုပဲတော့တတ်ထားခဲ့တယ်။တော့တကယ်လည်းအဲ့ကျွန်တော်အဲ့3ခုပဲရှိတယ်။အဲ့3ခု strong ဖြစ်ဖြစ်နဲ့တော့ဘာမှမဖြစ်ဘူး။ကျွန်တော်ထည့်ထားခဲ့တာအဲ့စာပဲ။ဘာလို့မှလည်းအခကြံမတောင်းအောင်ကိုယ့်ကိုယ်ကိုတွန်းလာရင်တော့ကျော်ရမှာ။ဒါကြီးရအောင်။ဆိုတော့ဘာလို့ကျွန်တော်အဲ့မှာ tab blade နဲ့ rotor blade နဲ့ဆိုတော့ချွေလောက်ဝါလေတဲ့အရန်လက်မြင်တာပဲနော်တဲ့။ bridge ရဲ့စာအုပ်ကိုထုတ်တယ်တော့။ bridge ဆိုတာလူတော်မသိသေးဘူးဗျာ။ကျွန်တော်အဲ့ဒါကိုထုတ်ကြအောင်ကျွန်တော် blade နဲ့ကြာ။ကဲမပြောတော့ဘူး။ကျွန်တော်ဘာမှမပြောဘူးအဲ့ဒါတော့ okay နောက်တစ်ခုထပ်ပြီးကြွလိုက်မယ်ဒါတော့ကျွန်တော်တို့ဟွာပါ university မှာ workshop လေးလုပ်ကြပါဘူးဒါတော့ဒူချွိုင်းပါဒါတော့အများကြီးဆုံးပြတော့ပုံပြမှာပုံကန်ရဝေးလေးပါကျွန်တော်အဓိကပဲနော်အဲ့ဒါပဲကျွန်တော်တို့ညီကိုပြ workshop လေးလုပ်ပါကျွန်တော်တို့ဒီမှာ bridge network fiber channel ရှိတယ် fiber channel တွေကပင်ပန်းတော့ပါဘူးကျွန်တော်တို့လည်းခေါင်းစားကြမလို့ and book copy server စာရင်းရှိတယ်အောက်မှာ course server ထဲမှာရောက်အောင်ကိုရောဒီကုန်းစင်ပြောင်းလုပ်ပေးထားပါတယ်ကျွန်တော်ညာပါအဲ့တော့အကုန်စင်ပြေရမှာကျွန်တော်လည်းသူ့ရဲ့ fiber channel နဲ့ကျွန်ညာပြီးပါတယ်ဆရာမျိုးပဲကျွန်တော်အမှကျွန်တော်ကိုရောညာထားပါအဲ့တော့ဘာကျွန်တော်ညာဘယ်ကျွန်တော်ချက်ပြီးမိပါလားနောက်မှာလည်းတကယ်တော့ကျွန်တော်စတာအောင်ရနေပါတယ်ဒီနေ့ကျွန်တော်ရဲ့ဟာ Facebook ကတော့ကျွန်တော်စတာပေးထားပါတယ်စတာပေးရင်လည်းစင်နာရှိရင်လည်းကျွန်တော်ရဲ့ page မှာသွားပြီးတော့ကျွန်တော်ကို Facebook တော်နဲ့စတာတော့ပေးနိုင်ပါတယ် Okay ဒီနေ့မှာဒါပါပဲဒီနေ့ကျွန်တော်ရဲ့ motivation ဖြစ်တဲ့ video လေးကိုကြည့်ပေးကြပါဦးခင်ဗျာပေးပါလို့ video လို့ဟာပေးပါ